လူရမ်းရွာကဘာကြီးကအခုချိန်ရေကြီးရာညံ့နေတယ်ကဘာကြီးကအခုချိန်ထိအားရှိတဲ့သူတွေကအသက်ရှင်ကဘာကြီးကအခုချိန်ထိကျိုးညီးရမရတော့သူတွေရာအန္တရာယ်ရှိတော့ကဗျာကဘာကြီးဟာကဘာကြီးဟာကဘာကြီးဟာအခုချိန်ထိလူရမ်းရွာ